1954ခုဒဇမုလဆန်ဆက်လျက်နေပင်တရားဝေဘူးနှုတ်ခွန်ရစကားနောက်ပြီးတော့မိမိတို့စီမှာအမြဲမပြတ်နှုတ်ခွန်းမှုအတွက်ရှင်းရှင်းဝန်းလို့မဟုတ်တဲ့မြတ်စွာဘုရားယထာဘုဒ္ဓတန်လိုက်အတူချုပ်တော်ညွှန်ကြပြီသားပါပါဗျာမြတ်စွာဘုရားသာနာယထာဘုရားသာနာမှန်တော်မှန်တဲ့တိုင်းသိရတဲ့သာနာအင်မတန်ရှင်းပါရှင်းပါဗျာအဲ့ဒါဟိုကိုယ်အယူကဆရီဘာလီနဲ့ရှုပ်ထိုးနေလို့ဒါကျင်ကျင်ပြောင်းနေမှန်ပါခရသတိဖြစ်ဟုတ်ပါဒါကျဲတော့ဘာလီတော်လာတဲ့အရင်တိုင်းပြောမြတ်စွာဘုရားခန္ဓာကိုရှုမြင်နေရဒီခန္ဓာရဲ့အဖြစ်မှကိုသိစေခြင်းတောင်းမြတ်စွာဘုရားမင်းတို့သိမငြိမ်လို့ဟိုဒီလွားနေလို့ခန္ဓာကြောင်းမသိတာသမာဓိဘိက္ခူဘာဝေထားသိငြိမ်ခြင်းလားထားရင်တော့ယထာဘုဒ္ဓံပသနာခန္ဓာလေးသိဒီခန္ဓာကိုယ်ဟာခန္ဓာ၅ပါးယုံနာ၅ပါးနဲ့အမှန်တိုင်းဖွဲ့စည်းရတဲ့ခန္ဓာဟုတ်ပါမလားအဲ့ဒီအမှန်တိုင်းမြင်ရင်ဒါလုံးဖြစ်တာဟုတ်ပါရုပ်ခန္ဓာကိုဖောက်ပြင်းတဲ့သဘောတို့သူ့သဘောကလမ်းကြောင်းရပြည့်နေခန္ဓာတည်းကဝိညာဉ်ခန္ဓာလို့သူသဘာဝလမ်းကြောင်းဝရပြက်နေတယ်။သင်္ခေခန္ဓာလို့ပြက်နေတယ်၊သင်္ခါရခန္ဓာပြက်နေတယ်၊ဝိညာဉ်ခန္ဓာပြက်နေတယ်။ဒါခန္ဓာရဲ့ပင်ရင်မှန်ပါရဲ့ဗျာ။ပင်ရင်ဖောက်ပြန်မှုရှုလည်းပဲဖောက်ပြန်တဲ့သဘောတွေပြက်နေတယ်လို့သိရင်ယထာဘုဒ္ဓမှန်ပါရဲ့ဗျာ။ခန္ဓာရဲ့သဘောတွေပြက်နေတယ်လို့ရှုရင်ရှုနိုင်ရင်ယထာဘုဒ္ဓ။မှတ်တဲ့သဘောပြုတ်ရင်လည်းသဘောသိတဲ့သဘောတွေပြက်နေတယ်လို့ရှုနိုင်ရင်ယထာဘုဒ္ဓ။ဒါမျိုးဆိုပြရအောင်ပါနော်ဟုတ်ပါရဲ့ဗျာမြတ်စွာဘုရားခန္ဓာရှိတော်ရှိတဲ့အတိုင်းပါဟုတ်လားဟုတ်ပါရဲ့ဗျာဒါမြတ်စွာဘုရားပြောတယ်ဒီအဘာဒသုံးခန္ဓာဝါပါယုနောစေတံပိက္ခူရူပသဟဘာတောအဘုဇာဒီသူများသောရကတက်ခုဥစ္စာအတွက်လဲမြတ်စွာဘုရားအဲ့ဒါစစ်ပိုင်းလို့ဟောတာမှန်ပါရဲ့ဘေဝေချစ်တော်တို့ဣဒံရူပသဒီဖောက်ပြန်မှုဟာအဘသောသာယာဘဝသည်အနောစီအဘုဇာကယုမဖြစ်냐ဒီခန္ဓာကိုယ်ရဲ့သာယာဘဝဆိုတော့တကယ်လို့မရှိရဲ့နဲ့မရှိဘူးဆိုရင်တတ္တသတ္တဝါတို့ဒီရူပသမိုင်းထောက်ပြမှုမှာနတ်သာရိစီကိုမမိကကုန်ဟုတ်ပါလူတွေကဒီထောက်ပြမှုနဲ့စုပေါင်းတဲ့ခန္ဓာကိုအကယ်၍သာသာယာဘဝမရှိဘူးဆိုရင်ဘလူကဖြစ်ရောလဲဖြစ်နေပါဘာဒါသက်စရာအလူတော်နော်ဟုတ်ပါခင်ဗျာဘယ်ဘယ်ကျတော့ပေါ်စရတဲ့ရလ်ပါစအကျင့်ကြောင့်လေရူပသာဖောက်ကြုံမိအတ္တရောပါယဝတိအတ္တိရှိတတ်တော်ရုံသတ္တတ်တော်ရုံရူပပဲဖောက်ပြမှုနဲ့သာရဇန်ကြီးမိကပုံကဲဖောက်ပြမှုကသာဝယ်ရှိတာအမှန်နဲ့မှန်ပါတယ်ဓာတိသာယာပွဲရှိတဲ့အတွက်သတ္တတော်ရုံသာယာလေးဟာဟုတ်ပါတယ်ဒါတပိုင်းနော်မှန်ပါတယ်ခင်ဗျာနောက်တစ်ချက်နောစေတံပုဂ္ဂိုလ်ရူပသာအရင်နောဘယ်ဘယ်ကျတော့ဤဓာရူပဒီဖောက်ပြမှုသည်သတ်စီအကယ်၍အရိနောအပြစ်တည်နာအဘိဓမ္မရှင်ညာဖောက်ပြန်မှုဟာမိမိတို့ထင်တဲ့အတိုင်းသာယာဘဝကြီးပဲရှိနေတာပြည့်မပြည့်ဘူးဆိုရင်တဲ့သတ္တကတ္တဝါတို့ဒီဣဒံရူပသမိဒီဖောက်ပြန်မှုတိုင်းနာနိဗ္ဗိတေယုံမငြိဝေခေါ်တာဟုတ်ပါဘူးငြိဝေတာလည်းရှိတယ်တဲ့ဟုတ်လားဟုတ်ငြိဝေခေါ်တာတဲ့ယသမာသာကိုအကျင့်ကြောင့်လေဘိက္ခုရှင်သားတို့ရူပကဖောက်ပြန်မှုအရိနောအပြစ်တည်အတ္တိရှိသတ္တမတို့ကြောင့်သတ္တကတ္တဝါတို့ဒီရူပသမိဖောက်ပြန်မှု၌နိဗ္ဗာန်ကံညီဝေဟုတ်ဟောညီဝေဒါလည်းမှန်တာလေဟာပါဗျာဘာလို့လဲဆိုညီဝေစီကရှိတဲ့အတွက်ညီဝေလားဟုတ်ပါပါဟင်းဒါတရားဟောက်ဘူးလားနော်ပါပါဗျာနောက်တစ်ခါနောစေတံဘုဂောရူပလနိဗ္ဗာန်ဘေဂွေခြေသားတို့ရူပကဖောက်ပြန်ပြီးနိဗ္ဗာန်ကထွက်မြောက်သွားပြီနောအဘိဇာကယုမဖြစ်ညာအဘေဂွေခြေသားတို့သတ္တသတ္တဝါတို့ရူပကမဖောက်ပြန်မှုမှာနာနိစ္စရေမထွက်မြောက်ကုန်လားဘေဂွေခြေသားတို့ရလမစကိုအကျင့်ရောက်လဲရူပကဖောက်ပြန်မှုနိဗ္ဗာန်ကခွင့်မြောက်ပါသည်အတ္တိရှိတောက်မှာဆိုကြောင့်သတ္တသတ္တဝါတို့ရူပကဖောက်ပြန်မှုမှာနိစ္စရံဒီခွင့်မြောက်ကုန်ဟောမြတ်စွာဘုရားအဲ့လိုပဲနောစေတံဘိက္ခုဝိနာယနောစေတံဘိက္ခုသင်္ညာနောစေတံဘိက္ခုသင်္ခါရဏအဲနောစေတံဘိက္ခုအဝိညာဏစသည်ခန္ဓာ၅ပါးဆိုပေါ်မှန်ပါတယ်လောကတာကဖာယာဘွယ်ရှိတယ်ရှင်းပါနောက်ပြီးတော့အပြည့်ရှိတယ်ခွင့်မြောက်ပါဟုတ်ကဲ့ဟုတ်လားဟုတ်ပါဘူးဟုတ်ကဲ့
မြတ်စွာဘုရားအဲ့ဒါကိုပြောတယ်ဒီအဲခြေသားတို့တဲ့ငါဘုရားဒီဒီဟိုတွေကိုဗောဓိတ္တတေဝသတ္တောအနာတိသမုဒ္ဒကဒီတရားကိုမသိရင်ဘုရားမဖြစ်ခင်ဘုရားလုံးဘုရားကငါစိတ်ကံဖြစ်တယ်ကောလူခောရူပတ္တာအဘတော်ဒီရုပ်ထုတဲ့ဖောက်ပြန်မှုကြီးစာရဘူးဆိုတာပါပါလေဟုတ်လားဟုတ်ပါဗျာနောက်တော့ကောအာရိနောအပြည့်ဆိုတာဘယ်ဟာလဲတိမ့်တယ်ဆိုတာခတ်မြောက်ပါဘာလဲဆိုပြီးတော့ငါရှာကြံဘူးလေဟုတ်ပါဗျာရှာကြံခဲ့တယ်ရှာကြံရတော့အဲ့ဒီအပေါ်အတိုင်းသိတဲ့ခါကျတော့ခြေလာရိုးတဲ့ရောင်ကြီးဆိုတာပြေဝေးဤမဲ့လာပြေစနာဥပါရဏခန္ဓာအေဟောအလာရေကအလာရတော့အာရိနွေသာအာရိနောတော့နေတရနေသာနေတရတော့ရထဘူးတာနတ်ပညာသိငါဒီအဖြစ်ကိုသာယဝေကိုသာယဝေအနေအားဖြင့်အပြစ်ကိုအပြစ်အနေအားဖြင့်ခတ်ရရကိုခတ်ရရအနေအားဖြင့်ရက်ခဘူးတာနတ်ပညာသိငါရှာဟူတာရှင်ခါလိုက်မှန်တဲ့အတိုင်းမသိသေးဘူးတဲ့အဲ့ဒါနေဝတ္တံပိသတ္တဝိကေလောကေငါဒီအလုံးစုံသောနတ်နဲ့ပြမနဲ့တကွသောလောက၌အလုံးတော်သမလောကီအဘိသံဘုဒ္ဓိအတုမရှိမြတ်တဲ့အဲငါသတ္တုကညာကိုရပြီဆိုရင်နေဝတ္တညာသိဖို့မကောင်းဘူးဟုတ်ပါဘူးငါရှာဖို့လို့ဝိပယမသိမချင်းငါဒီဖျားဖြစ်ပါပြီလို့မပြောအောင်ပြောပါကြအချင်းခါလိုက်ငါဒီအာရိအတာရိသာအတာရတော့သာယာပွဲကိုသာယာပွဲအနည်းအချင်းသိအာရိနွေသာအာရိနောတော့အပြစ်ကိုလည်းအပြစ်အချင်းမြင်တယ်နေသရနေသာနေသရတော့ထွက်မြောက်ကိုလည်းထွက်မြောက်ရရဲ့လို့ရက်ခဘုရားအပညာသိမှန်တဲ့အတိုင်းငါသိသွားတယ်အဲ့ဒီအချိန်မှာငါဒီအနုဒရသမသံဃောတွေအလုံးစုံသောလောကမှာအတုမရှိမြတ်တဲ့ဘုရားဖြစ်ကိုရသည်ဟူ၍သစ္စာညာသိဝေါ်ခံမိတယ်ဒါကိုသိတာမှန်ပါရဲ့သာဝကရညွန်နေဥစ္စာလေဓာတိကိုပြောမှန်ပါဗျာဓာတိသာတိကြောင်းပဲမှန်ပါဗျာသစ္စာအမှန်တရားအဲ့ဒီထိတ်တာအမှန်တရားကိုသိဖို့အတွက်အောက်တာအမှန်တရားလေတို့ပရမကနေပြောရတယ်ဒီသစ္စာမှန်ပါဟုတ်လားမှန်ပါအဲ့ဒါကိုပြောတာဒီတော့ငါဒီအတာရဇာအတာရတော့သာယာဝေဟုသာယာဝေအနေနဲ့သိဟုတ်လားဟုတ်ပါအာရိနောဇာအာရိနောတော့အပြစ်ကိုအပြစ်အနေနဲ့သိနေတရနေသာနေတရနာတော့ခမျောက်အောင်ခမျောက်ရအနေနဲ့မှန်တာသိတဲ့အချိန်မှာငါသစ္စာသိပြီဘုရားဖြစ်ပြီပြောတာဟုတ်ပါဟုတ်ပါဗျာမြတ်စွာဘုရားဒီသတ္တဝါတို့သွားရပွဲဆိုတဲ့ဥစ္စာမရှိရင်ဘလူမဒီအဖြစ်ကိုလူစင်ရမှာမဟုတ်ဘူးတဲ့သွားရဝရှိဟုတ်လားဟုတ်ပါဗျာနောက်တော့ဒါတကယ်အပြစ်မရှိရင်လည်းပဲသတ္တဝါတွေအပြစ်ရဲ့လူအာရိနောကိုမသိရင်လည်းပဲဘလူမမျိုးကြောင့်မဟုတ်ဘူးဟုတ်လားဟုတ်ပါဗျာအပြစ်ဆိုတဲ့အာရိနောလည်းရှိတယ်အဲရှိတဲ့အတွက်သတ္တဝါတွေဒီရဒီဘုနေတရဏဆိုတော့ထွက်မြောက်ပြီးတော့မဲ့ဘုံတွေကရောက်ကုန်တာလည်းပဲနေတရဏဆိုတော့ထွက်မြောက်啊ဧကာရှိသူရောက်တာမှန်ပါဗျာဒါအမှန်တရားကြီးပဲမှန်ပါဒီတော့ဇရစ်မှာခန္ဓာကိုယ်ရဲ့ရုပ်ပါရုံတို့ဖောက်ပြန်တာသူကိစ္စနဲ့သူအမှန်မှန်ပါဟုတ်ပါဘူးကိုကအဲ့ဒီအမှန်တိုင်းလိုက်ပြီးဖို့ပဲလို့ဟုတ်ပါဟုတ်ပါရဲ့ကိုလုံးဝပြောကနေဘာကျိုးစားဖို့ကျိုးစားပါဘူးရှိရဥစားကိုအရှိတိုင်းသိဖို့လို့ပါမှန်ပါဗျာတော့မသက်ပါဘူးလားသက်ပါဗျာသက်တာဆိုကိုကဒီခန္ဓာကိုလေ့လာတဲ့ကိစ္စပဲကိုဘာလို့ရတာလဲကိုပဲဟုတ်ပါလေ့လာတာညာမှန်ပါဗျာလေ့လာလေ့လာထားတာခန္ဓာမှန်ပါဗျာမြတ်စွာဘုရားဒီခန္ဓာဒီပြတော့ဒသိပြဘအနေနဲ့ထားကြည့်ရဲ့ဟုတ်ပါဟုတ်ပါသူ့ကဘဝကတော့မြတ်စွာဘုရားပြောထားတယ်အာရုဒ္ဓကာယတော့ဒီခန္ဓာဟာအမြဲတမ်းနာမှုခြင်းမှုပခါလာမှုမျိုးစုံနဲ့နှိမ့်ဆက်ခံရတဲ့ခန္ဓာမှန်ပါဓာဝတိသာဟုတ်လားဟုတ်ပါဗျာရူပအနိစ္စဒုက္ခအနတ္တဒါကြီးလည်းပြည့်နေတယ်ဘာညာကိုကမစင်ရင်မစင်စားနဲ့သူ့ဟာလူငကိုတိုင်းဖြစ်မှန်ပါခန္ဓာကိစ္စနော်မှန်ပါဗျာမြတ်စွာဘုရားဒီခန္ဓာဝကဘာလို့ပါဠိတော်လို့ဆိုခန္ဓာကိစ္စပြောပြောတာဟုတ်လားဟုတ်ပါဗျာညာကအရေးကြီးတာညာညာတော့ဘာပြောဖေဟာခန္ဓာကိစ္စအဲ့ဒီတိုင်းရှိတာတွေကိုအဲ့ဒီတိုင်းသိညာဖြစ်သွားပြီဟောဟုတ်လားဟုတ်ပါဗျာညာတော့ဘယ်လိုမကြည့်ဘူးလားမှန်ပါဗျာဟုတ်ညာအရေးကြီးတယ်အဲ့ဒီအရေးကြီးတဲ့ညာကိုဘာလုပ်ရမလဲဘာမှမလုပ်နဲ့ထားတယ်ခန္ဓာเจ้าလားအเจ้าမကိုသိလိုက်မှန်ပါဗျာဒါပဲဖောက်ပြန်နေတာရူပခန္ဓာဖောက်ပြန်နေတယ်ညာဘာမှမလုပ်ဘူးနဲ့ဖောက်ပြန်နေလို့သိဒါအစိုးရတမဲစီမှာဖြစ်တယ်မှန်ပါဗျာဟုတ်လားဟုတ်ပါဗျာဘာလို့လဲဆိုတော့ဒီဖောက်ပြန်မှုမှာကာမတုခန္ဓာအနေနဲ့ဖာယဝဲပါလားမှန်ပါဗျာအတ္တကြီးဘာသာအနေနဲ့မိမိကလုတ်ကြံဖန်ပြီးဒါဟုတ်ပါလားမဟုတ်ပါဘူးဟုတ်ကမ္မအတ္တအစလုံးလို့ပြောပါတယ်ညောတော့သူ့ပဲလို့သိတယ်ဖောက်ပြန်တဲ့သဘောမှန်ပါဘူးဒီညာကြောင်းကြပ်ဆိုင်ဘာလို့ဆယ်ရှိမလို့ပါဘူးသူ့အတိုင်းရှိတဲ့တိုင်းပြီမှန်ပါတယ်ဒါလို့သာပြီးနောက်တော့မြတ်စွာဘုရားကပြောတယ်အဘဒေသအဘရတော့
转眼不转眼我就对是吧好玩笑回回去咋路转眼我做八来手人的不要不要这啊那破他了耶路巴不得啥耶路巴进跑边目不得啥所有路卡多么那么强大我咋进的我不是的皮啊耶路巴咋阿咋给他转眼我的好玩好玩笑看那不嘛你又看了吗强大的呀这不不过的过我妈妈爱你的都不必的也都会看他们也不满意的好吧好吧哎强了那我的娃子呀那这是要爸爸讲讲对呀哎呀如爸爸阿妈哦咋样我的呗妈妈家家细人哦好吧家细人路进来他把他把路进来了并且还有鸡走了妈妈家你说这路啊阿妈电视阿妈的都今年过今年路子一就了哎，好的，好的，妈妈姐，他这个毛无水，我们不认了，没呀路，没呀路，这妈妈的不要路给，妈妈姐，不要拦住姐，妈咪喏，妈妈姐，啊，没路过，爸妈们过，咱这几年都把我们弄的，哎啦，爸妈都把白家说啦，阿妈姐，我们弄的没白呢，谁，不要，我家了几年都，好了。没毛病不顾大庄也太没用了有了也太没用了他家里毛病多么弄来着我家今年呗对了你说的爱人就行了好了把我细路都是丢着去的过来了地步嘛把我江坡细路地步嘛你好了好了把我家了你咋样把我说你在我的我家我这些我是阿路把我家一好了好了来呀，别念话了。哎呦，你别念，哎呦，别话了，咋了？好吧。好吧，姐。如果跑边路的，那啥边的，都怕谁呢？那个，啊，都不要。啊，也如果哪里了，哦，看那个啊，别说了哈，跑边路的户，如果看到我计划的边的，是吧？好吧，姐。谁呀？你的，特别在边路要讲就边的。啊，都这样没弄了，没不看那个我边的的，谁呀？你的，别把人的。我们家的啊，别个，我们家的生意，没些生意呢，我们没有呀。没有。没没，楼在看到我把手呀。对吧？哎呀哈，看到我啊，别，是吧？啊别，阿拉阿里诺呗，啊别过来，别在这里不嘛呢？哦。好啊，姐。我说阿咋个？咋样？我说了，今年阿米，啊别说了，不嘛呢？哎，哎，你不嘛呢？免不赢，那个人啥？那个人哪招？看见吗？妈妈讲，他们那里搬来都三大块个屋里要三大块个房子，三大块屋里啊，地方嘛多了咱也不没去，你都给他骗了，好不？好不？哦，跑偏了之后，看到我屋那，啊，沿路把阿弟弄出来，看到我阿弟出来，我的看到我阿弟店里头天天胖胖，别店里也那么好，看到我叫我去了，路也背过咱弟弟搬来。跑偏的时候是吧？老板那里可能那门禁不是刁来的，对呀。妈妈姐，家不留楼的。我留楼吧。哦，我来不留楼。哎吧。把我接住了吧。留楼吧。我先爬上了。留楼。路没偏，路来没修，偏来正的。啊，叫我炒饭的，跑偏的。妈妈姐。啊，叫我炒饭的，啊，叫有为没个穷人别说。妈妈姐。路给啥都留的。妈妈姐。路给啥都留的，家里就说这里差不多，没爬来就说啊，跑偏的完了，偏的完了，我家才几。如果我也拦着了，那得多着，走了。哎，你也是有多着，家里也多着，多着，我这多啊。看来也是把我爹多啊。我家撇起啊，跑边里的边里的跑边的边的，我妈我妈来的。哎，看来我阿弟诺阿弟诺阿弟诺你那的，走了。好啊，姐。跑边的哈，怎么这样子办？啊，那在这办。啊。看那我他并不多。哎，你你路边过了不？变你的，这别再变路下子嘛，修出来我干哈？路中间俺不过咋着毛的？啊，江龙皮包拉的，一堆路把子，那目标一堆路把子阿成嘛，晓得？不给啥子路了？哎，你路路给啥？没得路啊？交标的路，这看到我啊，路中间也是，啊，不过扒拉的背上，因为我都路路路路路，老公嘛，老公路路路，这老百姓，我看那么老些的，老百姓说，看张家岗的这些路，我都是叫我。你妈老老老老我妈家伙撇的好啊我这边也不多嘛你说其实这些的吧都叫到这边你说其实我就是傲家伙傲个半条你就还是帮我要住啊来了撇的看到我这跑边来接来跑边来接来背着那边路老老老撇的不要多嘛哎呀别啊这有的还是多嘛好了好了姐好了好了姐好了
ဟုတ်လားအားပါဗျာအဲသူအားတွေသွားဖို့လို့ဒီကလူရည်စည်းကြောင်းဟာညာအဲ့ဒီမှာအဲဟိုညွတ်တယ်တိုင်းတယ်ဆိုင်တယ်ဆိုအဲ့ဒီမှာနေနေစီသွားညွတ်ပါလားဟုတ်လားအားပါဗျာသူတို့ခံနေလို့ပေါက်ပြန်နေလို့တွေ့သွားပြက်တယ်တွေ့သွားဟောဒီလိုသွားလေပါလားဆိုသူသတိပြုတော့ဒီလိုသွားလို့သူကအဲ့ဟိုမှာပတ်လိုက်ရောက်သွားဟုတ်ပါဗျာအဲ့ဒါရူပကအာဒီလို့အပြစ်လို့သာဆိုရဲကိုလည်းလောက်တာမဟုတ်ဘူး။ तू ကကြံဖန်ပြီးတော့လည်းကြည့်တာမဟုတ်ဘူး။ကျွတ်ခန္ဓာကိုကြည့်တယ်။အာလူပါပဲအာလူပါပါအာလူ။တာသူမပါပဲတော့အာလူပါကွာလောက်တယ်။ဒါမဟုတ်တာဘွားဆင်း။ဟုတ်ပါပါ။ဟုတ်တော့ပါ။မှန်ပါဗျာ။အဲဒီဥစ္စာကလည်းမတရားဖို့တရားရတာမဟုတ်ဘူး။အဲဒီဥစ္စာကဘုရားရက်ခတ်ဘူးတက်ဆိုတော့အမှန်ကိုသိမှအမှန်တရား။ဟုတ်ပြန်တဲ့ဥစ္စာအမှန်နော်။မှန်ပါပါ။ပြက်တာ။မှန်ပါပါ။ခံစားတဲ့ဥစ္စာ။မှန်ပါပါ။နောက်ပြီးပြက်တာကသူ့ကိစ္စအဲ့ဒီသူ့ကိစ္စတိုင်းကိုမှန်မှန်ကိုယ်သိပြီဟုတ်လားဟုတ်ပါပါသိပြီတော့သူတို့ကအာရီတို့ကဆိုတာပြက်ခန္ဓာကိုယ်ကဖောက်ပြန်လို့ပြက်နေတယ်ကြည်တာပဲဖောက်ပြန်လို့ပြက်နေတယ်ဖောက်ပြန်နေပြက်တယ်ဖောက်ပြန်နေပြက်တယ်သိနေတယ်ကိုယ်ကိစ္စသိဖို့သိဖို့ပါသိဖို့ဖြစ်တော့အဲ့ဒီဖောက်ပြန်ပြက်တာဘလူလောက်တာလို့ဆိုဘလူဝမ်းလောက်တာဟုတ်ဘူးလောက်ပါဘူးအဲ့ဒါဖောက်ပြန်နေပြက်တာခန္ဓာရဲ့ပင်ရင်ဒီခန္ဓာရဲ့နှကူသဘောအရှိတရားဒီလိုဖောက်ပြန်ဒီလိုပြက်နေတယ်လို့အခိုင်အမာယုံကြည်တာတော့ဒီခန္ဓာကိုလိုတင်တဲ့စိတ်ကမရှိတော့ဟုတ်သူတင်တဲ့စိတ်ဖြစ်ပေါ်အဲ့ဒီပုံမှာတော်ရာစိတ်မရှိတာကဆန္ဒလည်းကောင်းနေရသူကိစ္စမဖြစ်အောင်ဆုံးသွားပြပါခန္ဓာရဲ့အပြစ်ကိုအာရိနဝကိုအာရိနဝမြင်တာနဲ့နိဗ္ဗာန်မှာဖြစ်ဟုတ်ပါပြီခေါင်းပြောပါဟုတ်လားဟုတ်ပါပြီဒါရထဘုရားသားသုံးချက်အာရိနဝအာရတော်သာယာဘွယ်လို့အာရိနဝအာရိနဝတော်ပြည့်တဲ့ဆင်းရဲတယ်လို့နိဗ္ဗာန်ကနိဗ္ဗာန်တော်ဆန္ဒကရကမဖြစ်တဲ့ကိစ္စသုံးချက်ပဲ။အဲဒီလုံးချက်ကိုသိပါတဲ့။အဲဒီလုံးချက်ကိုသိရင်ရောကိဝဇံပေကူဤမေလံပြဇံလာဥပါရဏခန္ဓာအာသာရဇာအာသာရတော။ပါယဝေလည်းပါယဘွေလို့သိပါ။ပညာအယုလို့ဟုတ်လား။အာရိမေဇာအာရိနုဝတော။အဲအပြစ်ကိုလည်းအပြစ်ရဲ့လို့သိပါ။ခန္ဓာရဲ့ပင်ကိုရဲ့လို့ဒီလိုသိသွားရင်နိဒ္ဒရဏဇာနိဒ္ဒရဏတော်ခွံ့မြောက်ရပဲဆိုလို့ဥစ္စာသိလိုက်ပါ။ငါဘုရားလည်းအဲ့ဒါချာဝေတော့ကဒါလည်းပြည်လာရောလောကသုံးပါးမှာငါဘုရားဖြစ်ဘူးလို့ရှင်းရတာပဲကွာ။အမှန်တရားသိတော့ဘုရားကအမှန်တရားအဲ့ဒါဆရာတို့ယောဂီရှင်တာခန္ဓာရှိကိုသိအတူတူအမှန်တရားမရှိတယ်ကိုယ်ခန္ဓာတော့ကိုသိတာပေါ့မငြိမ်သက်ယူရှာပြောင်းလဲတုံ့လှုပ်ရှားရံဘာဘာညာညာခိုင်းမျိုးလုံးဟုတ်လားအမှန်တရားဒီဟာတွေကိုကြည့်လိုက်ကိုယ်လည်းပဲသယံကတဆိုတဲ့ကိုယ်လည်းလောက်တာပေါ့မလောက်ပါဘူးပရံကတကဘုရားလောက်တာလည်းမဟုတ်ဘူးနဣဒရနိမနာတဝတ်ရှင်ဘာသိနေတာလည်းမဟုတ်ဘူးမဖြစ်ပဲလည်းမရှိဘူးဖြစ်လည်းဖြစ်နေဘာကြောင့်ဖြစ်တယ်လဲဆိုတော့သူ့အကြောင်းထောက်ပါနဲ့သူဖြစ်တာသူ့အကြောင်းထောက်ပါနဲ့လားသူဖြစ်တယ်သူ့အကြောင်းရှုပ်သိနေတဲ့ခါကျတော့သူကပြက်သွားတာပြက်ထောင်ပြက်တဲ့တိုင်သိဟုတ်လားပြက်တာပြက်တဲ့တိုင်သိနော်အဲ့ဒါသိနေရင်အဲ့ဒါဒီပေါ်မှာဒီဖောက်ပြန်ပြီးပြက်တဲ့ပေါ်မှာမိမိကတော်ရာပါရမှုမရှိတဲ့အတွက်ဆန္ဒပဲကဝင်ရဒါနိဒ္ဒရဏဖြစ်သွားတယ်အာဒီနဝကိုအာဒီနဝမှန်မှန်မြင်တာနဲ့နိဒ္ဒရဏဆိုတော့ထောင်းမြောက်တာဖြစ်သည်ဟုတ်လားမှန်ပါဗျာတဲ့ရာဖြစ်ရင်ဒါသန္ဓဝကဝိနည်းဆိုတာပฏิပ္ပစာမဲမှန်ပါဗျာသန္ဓဝကပဟာနာဆိုပယ်ပြီးဆိုတော့လောကုတ္တရာမဲသာဓုစိတ်နဲ့သွားသန္ဓဝကဝိနည်းဆိုတာပฏิပ္ပစာမဲကကိုအားတူတာမှန်ပါဗျာကိုသိနေရသန္ဓဝကပဟာနာလောကုတ္တရာမဲကျတော့ပုဂ္ဂိစ္စပြီးတော့ကိုပဲပါဘယ်လိုပါခရုံမှန်ပါဗျာသမုဒိယသစ္စာပယ်တာသူဉာဏ်ကပယ်သွားတဲ့ဥစ္စာတယ်ဲလို့ဖြစ်တယ်ဒါကြောင့်မြတ်စွာဘုရားဒီမှာသောနာပတိသာကိုလည်းပဲရက်ထောက်တာသာနာတို့ကိုခေါ်တယ်။သောနာပတိသာဆိုဟိုဝရင်ပေါ့သူတို့မြတ်စွာဘုရားကိုပထမဦးဆုံးနှုတ်ဆုံးကတ်တဲ့အမျိုးသမီးဟုတ်လားသူကသူသာတာအမျိုးသမီးရဲ့ဖာသောနာအဲ့ဒီတတိသာတစ်ချိန်မှာမြတ်စွာဘုရားကြီးသွားပြီးတော့ရှိသွားတယ်။မြတ်စွာဘုရားကြီးသွားရှိကတ်တော့သူကအင်္ဂါမာနကြီးတယ်ပေါ့ရောဟဲ့မြတ်စွာဘုရားသူ့တွေ့တာနဲ့ဒါကသူကဘာမှမလျှောက်ပါဘူးဘုရားပြောတယ်ရေးကြည့်စီသောနာသောနာလောကမှာရှိတဲ့သမဏဝါဖြစ်ပနာဝါသမဏဖြစ်ပနာဓတုံပြောက်ဆိုတဲ့ပုဂ္ဂိုလ်မျိုးဟာအနိစ္စိနရူပိနကိုယ့်ရဲ့ခန္ဓာကိုယ်ဖောက်ပြန်နေတဲ့ဥစ္စာမမြဲပါဘယ်လိုဘယ်နဲ့နောက်ပြီးတော့ရူပိနဒုက္ခိနတပြက်တည်းပြက်ပြီးတော့ရရမရှိပါဘယ်နဲ့ရူပိနဝိပရိနာမဓမေနပြောင်းလဲဖောက်ပြန်ပြီးတော့မငြိမ်မသက်နှိမ့်ဆက်ပါလျက်နဲ့ဖတ်တော်တော်ကသေရောဟာမလို့အာဟာရတိသေရောမြတ်တိအတ္တမိဖြစ်မာနရှိတယ်။ငါမြတ်တယ်လို့ဟုတ်လား။မှန်ပါကြ။ဟဲ့ထို့အတူဒီလိုဖြစ်နေပါလျက်နဲ့သတိရောဟာမလို့
ငါဒီသူများနဲ့တန်းတူပဲလို့ဒီလိုမာနလည်းဖြစ်တယ်။မာနဆိုတာမတ်တချင်ဟိုးပါဆိုရှိမြက်တဲ့ပုဂ္ဂိုလ်လည်းသေးရမှာဆိုတော့အဲ့ဒါငါသူများလည်းမြက်တယ်ဟုတ်လားအမှန်ပါဗျာ။ပရိသတ်မှာဆိုတော့ငါသူတို့ကသာပြောနေငါတန်းတူပဲဒါပရိသတ်မှာ။နောက်ဟိနာမှာဆိုရဥသာအောက်ကလောက်ကျကိုကအောက်ပြပြီးတော့မာရှိတာ။ဟောငါဘာမှမဖြစ်တော့ငါသူ့ကိုငါပြီးစေရမလား။ဟုတ်လားဟိနာဟုတ်လားဟိုမရှိရောမရှိရပါဟာအဲ့ဒီလိုပဲမန္တချက်သုံးပါးသုံးပါးသုံးပါးနဲ့ကိုရောဖြစ်အဲ့ဒါသုံးလာတဲ့ဒီလိုမန္တတဲ့ပုံကူတွေကတကယ်တော့သူ့ပုဂ္ဂိုလ်ပါလေကြည်လိုက်အာနိစိဏဒုက္ခိဏဟွန်းနောက်ပြီးတော့အဲဟိုတည်းအာနိစိဏရူပိဏအာနိစိဏအဲရူပိဏဒုက္ခိဏရူပိဏဝုပိဏနာမဓမိဏမမြဲတဲ့ခန္ဓာကိုဆဲတဲ့ခန္ဓာကိုပြောင်းလဲဖောက်ပြန်တဲ့သဘောတရားတွေသူ့နဲ့ခန္ဓာကိုရပါလေသေရောဟမသူငါဒီမြက်တယ်လို့သရီရောဟမသူငါဒီတူတန်တယ်လို့ခီနောဟမသူငါဒီရုပ်တယ်လို့ဒါလို့ထင်ရဟာတဲ့ကိန့်အညတ်ကရထဘူးကအတတ်ဘူးခန္ဓာရဲ့အမှန်လဘောအမှန်မမြင်တာလို့လူတခြားလူဒီတစ်ခက်တည်းအမှန်မမြင်လို့လာတာဖြစ်တာဟုတ်ပါဗျာရက်စားပြရထဘူးကသာမရှိအမှန်မမြင်လို့ဒီလိုဖြစ်တာနောက်ထို့သူဝေဒနာတင်ညာသင်္ခါရဝိညာဉ်ဘာမှဆိုဒီလိုမတက်ချက်လုံးဝလုံးဝဖြစ်တဲ့ကြောင့်ဟုတ်လားဟုတ်ပါဗျာရေသာကိုကိစီကောနာသမနာဝပြမနာဝခြေသာကောနာသမနာပြမနာဆိုတဲ့တထုပ်ပုဂ္ဂိုလ်ဒီဟာအနိစိဏရူပိဏမမြဲတဲ့ဖောက်ပြန်မှုနဲ့နောက်တော့ရူပိဏဒုက္ခိဏမမြဲတဲ့ဆင်းရဲမှုနဲ့နောက်ပြီးတော့ရူပိဏဝုပိဏမဓမိဏမမြဲတဲ့ပြောင်းလဲဖောက်ပြန်မှုနဲ့အဲဖောက်ပြန်ပြီးတော့နေတဲ့ပြောင်းလဲဖောက်ပြန်မှုနဲ့အဲဒါကိုသေယောဟမသမီတိပိငါဒီသူများတဲ့မြတ်တယ်လို့နတ်သမုပ္ပတ္တိပရှုမိုင်းဟုတ်လားမှန်ပါဗျာဓာတုဒီလိုမရှိဘူးတဲ့မမြင်ဘူးတဲ့နောက်တော့သရီသောအာမသမီးငါဒီသူများနဲ့တန်းတူပါပဲလို့လည်းနတ်လုံးပတ်တန်ဒီမရှိမမြင်ဘူးသီနောအာမသမီးဒီငါဒီသူများတဲ့ညံ့တဲ့ပုဂ္ဂိုလ်ဖြစ်ပါတယ်လို့လည်းပဲနတ်သမုပ္ပတ္တိမရှိမမြင်ဘူးအဲ့ဒါဘာလဲဆိုကိမ့်မဉ္ဇတရထဘုရားဓာတနာခန္ဓာကိုယ်ကမှန်သောမှန်တာသိတာလို့တို့ချားမရှိဘူးလေမှန်တာသာသိဓာတ်ရောဖြစ်ဘူးလို့ဆိုရတယ်ဟုတ်ပါဟုတ်ပါဟမ်ဒါလည်းဟိုတည်းကဟိုသေရမှလည်းမဖြစ်ဘူးသတိသာမှလည်းမဖြစ်ဘူးဟိနာမှလည်းမဖြစ်ဘူးအဲ့ဒါသေရမှသတိသာမှဟိနာမှမတ်တချက်မျိုးမျိုးဖြစ်တဲ့ခန္ဓာကိုယ်အမှန်မမြင်လို့ဟုတ်ပါဟုတ်ပါဗျာခန္ဓာကိုယ်အမှန်မြင်ဒီမတ်တချက်မျိုးမဖြစ်ဘူးဆိုတဲ့အကြောင်းနောက်ပို့ပါဗျာသောနာတဲ့မက်တူဝင်နေလို့ရှိရင်မက်ခန္ဓာကြည့်စမ်းလို့ညတော့ဗျာတာသိမြင်သည့်သောနာရူပနိစ္စံအာနိစ္စံဟာတိဗရဝတ္တကာယီအမှန်တရားကိုထောက်ပြခြင်းညတော့ဗျာတိဗရဝတ္တကာယီဟုတ်ပါတယ်ဗျာသောနာထောက်ပြမှုဒီမြဲလားမမြဲဘူးလားအာနိစံဘာတိမမြဲဘူးဗျာယမနာနိစံဒုက္ခဝန္တဒုက္ခဝါတိဒါဆင်းရဲလားချမ်းသာလားဒုက္ခဘာတိအဲဆင်းရဲပါတယ်ဗျာယမနာနိစံဒုက္ခဝုဒ္ဓမဓမ္မကလန္တလုံလုပတိတို့ဒီလိုမမြဲဘဲနဲ့ဆင်းရဲနေပါလေဆင်းရဲနေတဲ့ဥတ္တကိုအေတံမမငါဥစားပဲအေလိုဟာမလူငါပဲအေလိုမဲအတ္တငါနဲ့သာအတ္တပဲလို့လမလုပတိတို့ရှုမြင်ကကလန္တတော်သလားနောအေတံပါနေအမှန်တို့ရင်အမှန်ဟောမှာမှန်ပါဗျာခန္ဓာကိုယ်မျက်စောကအမှန်ထောက်ပြတယ်ဝေဖောက်ပြန်တယ်ဆိုတော့တွေ့လားတွေ့တယ်အဲ့ဒါတွေကနေဆောင်အားနေဆောင်မြေလောင်မြေဘူးလားမမြေဘူးချမ်းသာလားဆင်းရဲလားဆင်းရဲတယ်အဲ့ဒီဥစ္စာငါလားသူလားငါဥစ္စာလားမဟုတ်ပါဘူးခင်ဗျာအမှန်တွေ့သွားတယ်တွေ့ပါဗျာအမှားဒီတိုင်းမဲခန္ဓာကြီးမဲခန္ဓာအမှန်ပြောနေတယ်မဲအဲ့ဒီပြောတဲ့တည်းသိဖို့လိုတယ်ဟောဟုတ်ပါလားမှန်ပါဗျာအဲ့လိုဖြစ်တယ်တဲ့ပြောမျက်စောကဝိညာဉ်တင်ညာသင်္ခါရဝိညာဉ်ခန္ဓာကားအောင်ပြောတယ်တသမတိကသောနာခြေသားသောနာဒါဖြစ်ရင်မင်းဒီလိုမှရံကြီးစီရူပါတိတံငတာပြစ်စုပါလားအကျင့်ဖောက်ပြန်မှုဒီအတိတ်အနာဂတ်ပြစ်စုပါလို့လည်းဖောက်ပြန်လားဣဇတ်တော်ဝိသာဝအတွဲ့ပြင်ဖောက်ပြန်လားဘောလာကြီးကောင်ဝသူခုမောဝအကျဉ်အမှုဖောက်ပြန်လဲခီနာဝပဏိတံဝအယုတ်မြတ်ဖောက်ပြန်လဲရံသူတွေတန်တိကေဝအဝေးနီးဖောက်ပြန်လဲအဲ့ဒါသဗ္ဗရူပဖောက်ပြန်မှုဆိုလို့ဘာဖောက်ပြန်မှုပဲဖြစ်ဖြစ်နေတာမှမငါဥစားမဟုတ်ဟုတ်လားဟုတ်ပါဗျာနေသောဟာမှလို့ငါမဟုတ်နမိသောတာကလာဤနေသာရာအတ္တမဟုတ်ဘူးလို့ဧဝမေတ္တာယက်ခံမှုကသောင်းပင်ရတ္တပါအဲ့ဒီလိုအမှန်တိုင်းကိုခန္ဓာကိုယ်ရောရထားဘူးတာမှန်ပါဗျာ။ဒါကိုမှန်မှန်မြင်တဲ့အမြင်ကသမာဓိသတ္တရထားဘူးတာပြီ။ဟုတ်လား။အဲ့ဒါကိုအမှန်တိုင်းမြင်တဲ့ယာကာသီဝိညာဉ်၊ယာကာသီပညာ၊ဝိညာဉ်ပညာနဲ့ခန္ဓာဝိညာဉ်အဲ့ဒီတိုင်းမြင်။အေဝပတ္တသောနာသောနာဒီတိုင်းမြင်ရင်မြင်တဲ့သုတဝါရိယသောကောအရိယာကြီးတိသည်ရူပသမိပိနိဗ္ဗာန်တိအဲ့ဒီဖောက်ပြန်မှုပေါ်မှာလည်းမြင်ဝင်တာပဲ။ဝိညာဉ်နိဗ္ဗာန်တိခါကားမှုဘဝလေးမြို့ရတဲ့တင်ညာပြီးနေပင်ဒီမှတ်မှုဘဝလေးမြို့ရတဲ့တင်္ခါရီသူ့ပင်နေပင်ဒီပြုပြင်မှုဘဝလေးမြို့ရတဲ့
when you're not the way we live in the they move on a new way. Helen, you will lie, live in a wood. Come again, eh? Wood as a movie, and things are loaded. Loyal, look on these as we met of your adults. I had to go to the lawyer. But, I yet have got out of my job. Never get the other one, Pian Pombi, a who you call the pair of heavy. No one at the who wants you. Hello, anyway, to the blue lila. เล่ๆล่ะๆจาๆนี่กูเมียๆนี่กูยุ่งๆเจ็บบ่ดีกูอาจารย์นี่ลงอ่ะเฮ้ยอ้าวเนี่ยพี่บ่ยุ่งเปียไล่จ้ารถเจ็บมิมิโลขานากูบ่เน็ดแต่ดอราเนี่ยบาขึ้นตาเลยเปลี่ยนอายุเลยอ๋ออ้าบาราขึ้นตาเฮ้ยอ้าวเนี่ยเจ้าขานาก็รอนกูก็รอตุ๊นกูอะไรอ่ะอาดีนัวอยู่ฟ้าวนไม่ใช่เฮ้ยล่ะใช่ป่ะนึกตัดตัวนี่บ่รู้ตายอ่ะเลยเปลี่ยนอายุเลยตาตายเปลี่ยนอายุลงอ่ะ ခန္ဓာပရမဟုတ်ပါရဲ့ပရမကိုပရမကိုပရမတိုင်းသိနေတယ်မိမိကလည်းဒီခန္ဓာပရမရှိတဲ့အတိုင်းပရမနည်းနေရင်အာရိနဝါကြီးခန္ဓာကဘယ်ဟာမှသွားရဖို့မရှိဘူးအပြစ်ရှိတယ်မှန်ပါဒါကနှုတ်နှုတ်ကူနော်မှန်ပါဗျာခန္ဓာနှုတ်ကူအပြစ်ပဲဒါခန္ဓာကိုတတ်နေတော့တနေလို့စောက်တယ်တစ်ချက်ကမှကောင်းဖို့မလားညောင်းတာနဲ့ပူတာနဲ့ကိုက်အိုက်တာနဲ့ကိုက်တာနဲ့ခဲတာနဲ့မျိုးဆုံးလို့ဟုတ်လား เจ้าเทรุปิยนะบ่ดิษาช้างกาเมดอกเปญญะบะมาตัวชาหูจ้ะปิ่วอยู่ผ่านดีนี่ลุนี่ลุยาถูกป่ะเอาล่ะครับทุกตะยังก็รออ้ายตะคราวนี้ช้าละหูบ่ลาหูลาๆๆโตจะดีเกษาไปรู้ดิหาเก่งงัดตะกว่ามุติตะกว่าผิดตาธรรมมันก็ไม่ชินยินนี่บุญเปียไก่แท้ตัวที่อ้าลุเอากว่าดิเข้าเปลี่ยนได้แล้วคันนะกูดามาๆๆนกูเนี่ยทุกข์กิษาดีหาดิ รู้เนี่ยมาป่าขนาดนั้นโอ้ถูกป่ะครับคือว่ารู้เนี่ยมาหุบปูโหลตะคราวนี้สุขนี่ปุ๊บยุ่งเนี่ยตะกี้ซะหมอบปูครับป่ะตัวไตขนาดไตจิเนี่ยรู้เนี่ยมาป่าดอกกี้ซะมาผิดตาอ๋อถูกป่ะครับเออพี่ซะมาผิดตาคือว่ากิเลสมาผิดดอกเน็ดแต่เสียรู้เนี่ยซะโลภกิเลสมาผิดดอกตะพัดล่ะอะไรกิเลสมาได้โธรกิเลสมาเสียตัดตัวอืมถูกป่ะครับเออถ่ายเนี่ยถ่ายเนี่ยเหมียวว่าถ้าเอ้าอะมาสุเหมียวน่ะไก่ได้ดอกอ่ะขาไม่สุวะ
好我来买了。啊买呀我都长到这了。啊你为那老好臭啊。为那就啊。好了。妈妈别这样为那发电了。我那臭我都我都都都我得啥好的呀。那么多得啥去了。我不需要老老在要了。没了啊。你说这包围那不人家谁给你们拿了他把了那没有管理。为哪不人家给他都把这说不人家给他是把他为哪。说了不了。我为哪不人家呀他咋结果不人家说的啊本地的你那地方啊。哎呀谁给你们拿了哎呀我自己年了谁给你们面包都不好啊拿了啊我不管你养了去买的不要。哦。好啊。但是为哪一他为哪不人家这样他把那个收着。哎呀，听到了，我听到。别为那一表都冲的时候，不要养了，别动。真垃圾的，好不？好不？哎，干垃圾的，这把手顶上老不如我的，哎呀，看那我别洗了，你别的闹。六月份的话，说的啊，一个都没有，顶上老不如我的，哈，养了是不？还是不够撇的。要再弄，你先别上来了，你说这八里头啊，家务过路又拿了，啊，都凑够了撇。好了，看那个戏里扒来说，这个有个看那屋的就修的，一地如棒，好好跑遍来了，悠悠的呢。一地如棒，他这屋的破完了，还跑遍屋的皮的，都讲了都皮的，啊，这皮的就没身上的。哎呀，好了，我这把天包里的头发在上，你得看那屋对着那修。别说关键是有的关，这是在屋子里，好不啦？人家别说不看那么扒皮的。是我们的心里不能让跑遍路的把这路跑遍路我将来都跑遍的没来呢这个月光好了好了你把天不没你把我师傅天下呢那个师傅没事好了好了都多少了比如路都盘地路没把来跑遍路说的地方比如路都盘地路把给你了给你了说比如盘地的给你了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 看来跑遍的路，跑遍的路，过年嘛，别说帮忙钱的这个，那得有啥钱不就收不了吧？啊不啦，啊地上那个别说帮忙，说的不少，你说这没生意，
没看到过啊，我跑遍的啊，这种啊嘞，啊这家路啊嘞，这路跑遍别开比不行。啊那个，那我们的看到路径路下边的时候嘞，咱牛也要买，咱不要牛不要钱，家伙，我来就这种安排路跑遍嘛嘞，多么冷的，过年没家来么？对了，啊那个啥嘞，阿爸的啥那个啥，没有队伍，那都有家伙。对了，别说把那都接的地方，看到我越往越新鲜，路路跑遍去了，跑遍那跑路跑遍了，变么路哦，好了，阿爸姐，变么路跑遍，哎你别打，不路啊别打嘞，跑遍了啊别打，大路啊变了那条路我帮你，阿爸姐，看到我，别说让我回答我，啊昨天来的路跑遍的路啊变嘛来的路哎，右手那三下手哎，右手那把子打红路地带，好了。嗯，哎，那里边的，我那里边路库房建那路了，哎，路面那里边的干牛哎，平常我把你叫我油炸面的，跑遍了那八条路，哪帮路帮，八条遍那么说，哦，好个，好玩些，嗯，油炸一跑遍你莫说，这多多薄的，哈哈，你要别说这样，哪帮路帮，阿龙的在我的，喏，好玩些，嗯，哎，那你家妈妈。你跑遍来都往老上嘛吼，我多背路咋些的，我帮忙多微不红不喽，好了，哎，我找嘛背路，哪里做阿达？我说的阿尼达拉阿达嘞嘛吼，因为我没当也差不多，哎，这路看那阿细说的阿帮我，怎么不呀？马来人没有病呢，哎，你说啥？这个吧，哎，老病，这老先了都喜欢皮，喜欢，哎，老先了就是笑。好了，就是老干嘛笑呢了？哎，你说这第二个了，不要好说了，先去我，哎，你等我，没遇到你吧？喏，就是离你一步，尤其这样子，啊，本地人不能让骗我，就是哎，把我的部队干了，看来看来修啊，是吧？修不修不个着？啊，罗哩，看那心里的多比，现在在的多弄不灵，好了，弄点点我们咯，啊，嗯，把那留着弄点。我这边阿达给他们了，给他。妈妈姐，哎，你怎么？咱看到我妈秃噜秃噜，爸爸娘娘，没弄过房屋，不了。妈妈姐，想不想我表我嘞？在家里不是娘来给咱了，家家都有不漏，看哪看哪都有漏的，哎，好吧。妈妈姐，你说这样漏着哎，家家都有在那种嘛白毛毛，你说的。我说看哪看哪都有着，你说的啊，边上我在装，看哪看哪都没的，看哪我叫我。多讲的人，多讲的人，不搞我，我不搞我，讲的人，我这个参加那个五年，这个人我最懂的，最人最人没皮肤，好过了，要是别讲，看了看了，对吧？哎，老婆，这个人没皮肤，讲讲没皮肤变了，哎，别的时候为啥比较的？那个人啥？那个人哪高？哎，别人那边六秒文那边六秒别带皮肤了，咱们路阿大家出来啥？啥也不会，啥也不会带，比你还有招，妈妈。人家我说，有个人没有个人，他怎么保护他的？妈妈的，这个皮带我咋也不会，好了，这个皮带我说阿我病人去，好了没？好阿弟弄也是阿弟弄阿多，阿弟过来阿弟也带，看哪些呗，好了，好吧。咱我老家有那个我阿弟过阿弟也带，看到我的跑遍我就遍你的屋子，不要干搞模糊，好了，看到我那公母路过地也没点我地上你的，地上没地行。对了，好吧，我们在月月底呢，跑遍就遍了个，哦，把路上五个下来一点，别那边这老龙的乱里头，好在有嘛的下来，也是我比如说脚下我都断了，好吧，这都看到我们跑遍那边，越，后把自己路是断，断，好了，好吧，哎，你都背上了，只要路阿里路啥阿里路啊走，啊别过别也路了，明年，那个人那啥那个人啊走，他穿了片，对吧？然后。阿咋家伙啊，没修啊！今年还有，今年咋批的？还有今年咋批的？今年还有，第一，阿里诺是阿里诺多，看那也阿屁股，年最大，最严重还是那个人那边。你老家嘛，没不着楼啊的，阿里诺的特别对你啊，好个了。好个。还有看那我阿里诺阿里过楼里的阿里诺阿屁毛乎，都看那那个国阿里诺，那个国阿屁巴拉路。哎，那最严，你看那姑婆嘛，多大木抓呀木，啊，别面那边白发多嘛，多大发呀，在高楼上没有抓呀木，没好吧，好一点。哎，我说皮带对，看那个娃娃屋，那娃娃在最年轻的，你说这男女的，他有，那比如就是二十多。啊啊